अलोमे मिंगला बा बोम्यो मा फेसबुक पे ने यूट्यूब चैनल का नी बियो न्यूट्रिशन ने चैनल जोसो बारे मेखली री हा सेरे टन को मखान नाय जा बाओ योजाले री गा रो चैनल रे टन को मखान नाय मु सो बियो अये थे मा ब्यो ले शी जा बारे दी सगा गा अलोम अमन मु सो इन ना मा अथाई अतिन नो मन ने तबो शी बारे बालो ले सो रो बोलो लोका मा ले नमे तलों या ला बे छे टे अतिन नी मा गसा क्वे या ला रे अखा तचो तो गसा तमा री हा मजू लोन तिन ने गोजिन तिया ने पत्त दे अमा री को ब्यु लो मिटे जा रा बे फि बारे एडी गा मा तरो ब्यु लो खे जा रे अमा री हा लुदी शिन जा री फि ला बे फों मिया फि मिया री फि गा तिया स्वे सो मु री ने ये साइन नी या बे गसा तमा ब्वा गा नी सो सी सो अना यु तो या मे अये ने ये साइन नी या रा फि बारे ဒီနေ့ရဲ့ video မှာဒီလိုမျိုးရာဇဝတ်မှုတွေကိုကျူးလွန်ခဲ့တယ်လို့တရားစွဲဆိုခံရပြီးအမှုရင်ဆိုင်နေရတဲ့ထိတ်တန့်ကစားသမားတွေအကြောင်းကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်၁ Sigurdsson Premier League မှာ Swansea အသင်းနဲ့စတင် top up လာခဲ့တဲ့ Iceland နိုင်ငံသားကွင်းလင်ကျပ်ဝင်ကစားသမားတယောက်ရှိခဲ့ပါတယ်။သူကတော့ Sigurdsson ပဲဖြစ်ပါတယ် Sigurdsson ဟာ free kick ကောင်းမွန်သူတူဖြစ်ပြီး2019ခုနှစ်မှာ Everton အသင်းကိုပြောင်းရွှေ့ခဲ့ပါတယ်အဲဒီနောက်မှာသူဟာ Everton အသင်းရဲ့အမကန်ကျဲဝင့်ကစားသမားတစ်ယောက်ဖြစ်လာတဲ့အထိကြိုးစားမှုတွေအများထင်ခဲ့ပါတယ်ဒါပေမဲ့အောင်မြင်ကြောကြောင်းမှုနောက်မှာကပ်ပါလာတဲ့အရာတွေကိုလည်း Sigurdsson တစ်ယောက်မလွန်ဆန်နိုင်ခဲ့ပါဘူး2021ခုနှစ်ဇူလိုင်လမှာ Sigurdsson ဟာအသက်မပြည့်သေးတဲ့မိန်းကလေးတစ်ယောက်ကိုအတင်းကျပ်လင်းဆက်ဆန်ခိုင်းနေဆိုပြီးတော့တိုက်ကြားခံခဲ့ရပါတယ်ပြမုကထင်ရှားနေရကြောင့်သူကိုယ်တိုင်လည်းမန်ချက်စတာမြို့မှာအဖမ်းခံခဲ့ရပြီးအခုလက်ရှိအချိန်မှာတော့တရားရင်ဆိုင်နေရပါတယ်။ Everton အသင်းဘက်ကလည်းတရားဝင်ထုတ်ပြန်ကြေညာချက်တွေမလုပ်ခဲ့ပေမဲ့ Sigurdsson ကိုကစားသမားဆင်းကနေယာယီသဘောမျိုးထုတ်ပယ်ထားတာမျိုးဖြစ်နိုင်တယ်လို့သူနဲ့နှီးစက်တဲ့အတိုင်းဝိုင်းတွေကတော့သတင်းထွက်ပေါ်လာပါတယ်။တကယ်လို့ Sigurdsson ကအမှုမှာရှုံးနေသွားမယ်ဆိုရင်တော့ထောင်ချခံရပွဲရှိနေပြီးအသက်အရွယ်ကြောင့်ကစားသမားဘဝမှာအဆုံးသတ်သွားနိုင်တာပဲဖြစ်ပါတယ်။နံပါတ်၄ဘက်ဂျမင်မန်ဒီမိုနာကိုအသင်းကနေမျောလင်းချက်တွေနဲ့ခေါ်ယူခြင်းခံခဲ့ရတဲ့မန်စီးတီးပဲနောက်ခံအစွန်လို့မန်ဒီတယောက်လည်းလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေအပြင်တက်ငယ်မတိုင်းမှုတွေနဲ့မှရင်ဆိုင်နေရတာဖြစ်ပါတယ်။ခြေစွမ်းခြေစားရအာကိုရပြီးနောက်ခံလူတယောက်နေရာမှာဆေးချရတဲ့ကစားသမားဖြစ်ပေမဲ့လစာငွေအများပြားရရှိပြီးရနောက်မှာတော့မန်ဒီကလည်းအပျော်ပါးနဲ့ကလတ်တက်တဲ့ဘက်ကိုပို့ပြီးခေါ်မင်လာခဲ့တာဖြစ်ပါတယ်။အဖေကောင်းတော့အကြောင်းပြောင်းတစ်ခေါက်ဆိုသလိုပဲမန်ဒီဟာအပေါင်းဖော်ရင်းနဲ့အတူဟိုတယ်မှာပြည်တယ်စာရီခေါ်ပြီးတော့ပြောပါခဲ့ပါတယ်။ဒါပေမဲ့ဘာကဘလို့မှားသွားလဲပြောတတ်ပေမဲ့တရားတစ်ခုကတော့မန်ဒီဟာသူနဲ့ဆက်ဆံမှုတဲ့ကောင်မလေးတချို့ကိုလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေကျူးလွန်ခဲ့တာပဲဖြစ်ပါတယ်။မကြခင်ရပိုင်းတွင်မှသူ့ပေါ်ဆွဲဆိုထားတဲ့အမှု၅မှုအပြင်နောက်ထပ်နှစ်ခုထပ်တိုးလာပြီးစုစုပေါင်း9မှုထိရှိသွားပြီဖြစ်ပါတယ်။ဒါကြောင့်မန်ဒီဟာ1015နှစ်ထိကြာခံပွဲရှိနေရဖြစ်ပါတယ်။နံပါတ်၃ Quincy Promes နောက်ထပ်ပြမှုတစ်ခုကိုကျူးလွန်ခဲ့တဲ့သူကတော့ Russia Club Spartak Moscow အသင်းရဲ့ကွင်းလည်တက်စစ်ကစားသမား Quincy Promes ပဲဖြစ်ပါတယ်။ Promes ဟာခြေစွမ်းခြေစားကောင်းမွန်တဲ့ကစားသမားဖြစ်ပေမဲ့စိတ်တူလွယ်တဲ့သူဖြစ်ပါတယ်။လက်ရှိပေါ်လွန်ရာသီမှာ Spartak Moscow အတွက်22ပွဲကစားပြီး6ဂိုးသွင်းယူပေးခဲ့ပါတယ်။ဒါပေမဲ့သူဟာအခုလက်ရှိမှာတော့2020ဒီဇင်ဘာလကဖြစ်ခဲ့တဲ့ပါတီပွဲတစ်ခုမှာဓာတ်တော်မှုတစ်ခုကိုကျွလွန်ခဲ့တဲ့ဆိုပြီးတော့အစစ်စစ်ခံနေရတာပါ Promise ကပါတီပွဲတစ်ခုမှာသူ့ရဲ့ဝမ်ကွဲညီကိုတယောက်နဲ့စကားများပြီးသူ့ရဲ့တဝမ်ကွဲအကူရဲ့ခြေထောက်ကိုဓာတ်နဲ့ထိုးခဲ့တဲ့ဆိုပြီးတော့တရားစွဲဆိုခံထားရတာပါတကယ်လို့တက်တေသာခိုင်လုံခဲ့မယ်ဆိုရင်တော့ Promise တယောက်တစ်ဖက်သားကိုနိုင်ကျင်စေမှုနဲ့ထောင်ထဲ24လအထိချခံရပွဲရှိနေပါတယ်နံပါတ်၄ Fallant Mandy လက်ရှိရီယယ်သင်းရဲ့ဘယ်နောက်ခံလူကစားသမား Fallant Mandy ဟာလေလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့တရားစွဲဆိုခံထားရတာဖြစ်ပါတယ်။ဒါပေမဲ့ Mandy အခုချိန်ထိမှာတော့ရီယယ်ရဲ့လူစင်းမှာပါဝင်ကစားခွင့်ရနေဆဲပဲဖြစ်ပါတယ်။အမှုကိစ္စတွေကမသွဲကွဲသေးဘူးဆိုပေမဲ့သူ့ကိုတရားစွဲဆိုထားတဲ့အမှုတစ်ခုမှာဆိုရင်သူဟာမင်္ဂလိပ်ဥက္ကဋ္ဌကန်ကြောက်ခဲ့ပြီးအဲဒီလဲကျသွားတဲ့အချိန်မှာသူ့ရဲ့အကြအင်္ဂါကိုလှန်ပြခဲ့ဆိုပြီးတိုက်ကြခံခဲ့ရတာဖြစ်ပါတယ်။ BBC သတင်းတောက်ရိုဘေးမာလီယာကတော့သူဟာမန်တီရဲ့လူမဆန်စွာကျွလွန်တာခံရတဲ့မိန်းကလေးငယ်ရဲ့တိုက်ကြားမှုတွေကိုတက်တင်နေတူလက်ခံရရှိတာအကြောင်းအခိုင်အမာပြောဆိုခဲ့ပါတယ်။ဒါပြင်မန်တီဟာလိုင်ယွန်သင်းမှကစားစဉ်ကလည်းအရက်တောက်ပြီးတော့ကားမောင်းခဲ့တာကြောင့်ရဲအဖွဲ့ရဲ့အထင်းသင်းခြင်းကိုခံခဲ့ရပူပါတယ်။ဒါပေမဲ့ဒီအကြောင်းကိုလည်းလိုင်ယွန်အသင်းကဖုံးကွယ်ခဲ့ရဖြစ်ပါတယ်။နံပါတ်၅ Henrik Kamper ကွန်ဂိုဘောလုံးသမားကြီးခံမရဲ့အဖြစ်ကတော့မှုခဲစကားတကားနဲ့တောင်မှအဆင်တူနေပါသေးတယ်။2016ခုနှစ်ကယင်ဂျာမနီနိုင်ငံမှာဖြစ်ပွားခဲ့တဲ့ယင်တိုင်းမှုတစ်ခုမှာကံပါတယောက်သေဆုံးသွားတယ်လို့ဇနီးဖြစ်သူကကြေညာခဲ့ပြီးအသက်အာမခံကုမ္ပဏီတစ်ခုကနေအသက်အာမခံချေယူရို 1.3 နှစ်တန်းကိုရရှိခဲ့ပါတယ်။
ဒါပေမဲ့2020ခုနှစ်မှာတော့ကမ်ဘာဟာဂျာမနီနိုင်ငံကကွန်ဂိုတန်ရုံးတစ်ခုမှာစကားပြောတဲ့ပုံနဲ့ပြန်လည်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ရောကျေးပြခဲ့တဲ့အာမခံကုမ္ပဏီကကမ်ဘာနဲ့သူ့ရဲ့မိန်းမကိုလေးလံမှုနဲ့တရားစွဲဆိုထားဖြစ်ပါတယ်လက်ရှိမှာတော့ကမ်ဘာဟာထွက်ပြေးပုန်းရှောင်နေပါတယ်ဒါပေမဲ့ရဲတွေလက်မှာပြန်မိသွားရင်တော့ကမ်ဘာကလည်းထောင်ဆယ်နှစ်ထက်မနည်းကြာခံရပွဲရှိနေပါတယ်ဒီမိုကရေစီဖြစ်ပျက်နေတဲ့မှာတချို့ကစားသမားတွေဟာတနားရဲ့အခြေကြုံဖြစ်ခဲ့ရပြီးတချို့ကစားသမားတွေကတော့လေးလံမှုတွေအပြင်အခက်မသိရင်လူပါဒေသနယ်လောက်တဲ့ရာဇဝတ်မှုကိုကျူးလွန်ခဲ့ကြတာဖြစ်ပါတယ်ဒါအပြင်တချို့ကစားသမားတွေကအခက်မသိရင်ကစားသမားပေါ်မှာအဆုံးသတ်သွားနိုင်တဲ့အထိသူတို့လုပ်ခဲ့တဲ့ပြစ်မှုတွေကိုခံသွားရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗိုလ်မြမား channel ကနေအခုလိုမျိုးအကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းပြသပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကအဆောက်အအုံရှုစားအားပေးနိုင်ပါတယ်။